ငါတို့ခရစ်စတန်တို့ရဲ့ free key ကိုအော် sorry ကစ်ချက်ကို show လိုက်ပါနော်အဲ့မှာကြည့်လိုက် Lukaku sorry အဲ့မှာလစ်ပြီမလား Messi ဘန်တို့ကစ်ချက် show လိုက်အောင်မင်းဖေးအောင်အဲ့မှာအဲ့ကိုစားမချက်တော့ပါတော့ Messi ဘန်တွေမင်းလားဒီကေကွာ Messi ဘန်နေဒီလို Messi ကစ်ချက်ဒီလိုရှိတာတစ်ချက်တော့ခေါ်မရေးကလိုက်နော်ကြားနော်အဲ့မှာ show လိုက်အိုးတေးပြီးထင်တယ်အကောင်တော့အိုးမြင်တယ်နော်ကစ်စတန်ရဲ့ကစ်ချက်အိုးတေးပြီးအကောင်ရင်ခွင်ထဲပဲတိုင်းတဲ့ပြောတာနော်ဗမာစကားမှာတော့လေ sorry အကောင်လည်းလစ်ပြီးမင်းတို့အဖေရဲ့ ရိုနယ်ဒိုကစ်ချက် show လိုက်အောင်အကောင်လည်းလစ်ပြီးနော်မက်ဆီရဲ့ကစ်ချက်ဒီလိုရှိလားအကောင်လက်ကျိုးပြီးမက်ဆီရဲ့ကစ်ချက်ဒီလိုရှိလားမက်ဆီပြန်လို့ဘလူးလေးအချင်းနေကောင်းကြလား sorry မက်ဆီရဲ့ကစ်ချက်ဒီလိုရှိလားမင်းတို့ဆောက်ခတ်ပြောင်းလာမဟုတ်တမင်တက်ပြောင်းလာကြားလားမက်ဆီပြန်လို့မင်းတို့မက်ဆီရဲ့ကစ်ချက်ဒီလိုရှိလားငါမြင်ဘူးချင်တယ်ရှိလားမင်းတို့ comment မှာပါရေးဖို့ချောင်းရလေဆဲဖို့လား sorry